Anime, Tanuru Aloye, Aoyemu. We are one, we are Myanmar. ထိုင်းနိုင်ငံမြောက်ပိုင်းကရေလွှမ်းမှုနေတဲ့ဂူကြီးထဲမှာရပ်ပေါင်းများစွာပိတ်မိပြီးကဲဆယ်နိုင်ခဲ့တဲ့ထိုင်းလူငယ်ဘောလုံးအတင်းသားတွေဟာအာဂျင်တီးနားနိုင်ငံရဲ့မြို့တော်ဂျူနိုအေရီစ်မှာကျင်းပမယ်လူငယ်အိုလံပစ်ပြိုင်ပွဲဖွံ့ဖွဲအခမ်းအနားမှာပါဝင်ကူညီဖို့အတွက်ဖိတ်ကြားခံထားရပါတယ်။တောဝိုင်းရိုင်းဘောလုံးအတင်းကကလင်းငယ်စနအူးဟာဘောလုံးအတင်းနီးပြဖြစ်သူနဲ့အတူထိုင်းန
တဲ့လုပ်ငန်းတွေကိုဆောင်ရွက်ပြီးဇူလိုင်လ6ရက်ကကယ်ဆယ်ခဲ့တာဖြစ်ပါတယ်။လူငယ်ဘောလုံးအသင်းသားတွေကိုနိုင်ငံတကာအိုလံပစ်ကော်မတီကဖွင့်ပွဲအခမ်းအနားကိုတက်ရောက်ဖို့ဖိတ်ကြားခဲ့တာဖြစ်ပါတယ်။ Recordamos a aquel grupo de valientes jóvenes tailandeses. ဂူရဲမှာ18ရက်ကြာပိတ်မိနေခဲ့တဲ့ရဲရင်တဲ့တောဝက်ရိုင်းဟိုင်းလူငယ်ဘောလုံးအသင်းကိုကျွန်တော်တို့အားလုံးအမတ်ရနေပါတယ်။အကစားတံဖိုးကဘလောက်အရေးကြီးလဲဆိုတော့ကိုသူတို့ကပြတ်တာခဲ့တာပါ။ဂူရဲကနေကယ်ဆယ်ပြီးနောက်မှာစိတ်ပိုင်းဆိုင်ရာဝေဒနာတွေကိုရောပါတတ်တာစီဖို့အတွက်လူမြင်ကွင်းတဲကနေလာအနေငယ်ပျောက်ကွယ်နေပါတယ်။ဒါပေမဲ့လည်းထိုင်းစစ်အစိုးရဟာအောင်မြင်မှုကိုဝေးမြသွားဖို့အတွက်စိတ်အားထက်သန်နေတာကြောင့်လူမြင်ကွင်းကိုထုတ်ပြီးသတင်းစာရှင်းလင်းပွဲတွေနဲ့တွေးဆမေးမြန်းမှုတွေကိုပြုလုပ်ခဲ့ပါတယ်။ထိုင်းအစိုးရဟာဂူရဲမှာပိတ်မိခဲ့တဲ့ကလေးတွေရဲ့အကြောင်းကိုရုပ်ရှင်ရိုက်ကူးဖို့ကမ်းလှမ်းချက်တွေကိုလည်းဆွေးနွေးညှိနှိုင်းခဲ့ပါတယ်။ထိုင်းအစိုးရဟာလူငယ်ဘောလုံးအသင်းသားတွေကိုဘောလုံးအားကစားပြင်ပမှာလူမြင်ကွင်းထဲကိုပွဲထုတ်ပေးတဲ့မန်နေဂျာဖြစ်လာခဲ့ပါတယ်။လူငယ်အိုလံပစ်အားကစားပြိုင်ပွဲမှာနိုင်ငံပေါင်း206နိုင်ငံကအသက်15နှစ်ကနေ18နှစ်လူငယ်အားကစားသမား4000နီးပါးခန့်ပါဝင်ရှင်ပြိုင်ကြမှာဖြစ်ပါတယ်။